ရှေးလွန်လေပြီးတော့အခါဘာရဏသီပြည်တွင်ဗျမဒမင်းကြီးစိုးစံစဉ်သားတော်အိမ်ရှိမင်းသည်ခမည်းတော်နှင့်အထင်မြင်လွဲမားကပြည်နှင်တန်တင့်ခဲ့သည်ထိုမင်းသားသည်ယမုနာမြစ်နားတွင်ရတိတ်ဝတ်ဖြစ်နေထိုင်စဉ်နဂါမမင်းသမီးတဦးနှင့်ချစ်ကြိုက်မိပြီးသားတဦးနှင့်သမီးတဦးထွန်းကားခဲ့သည်နောင်တွင်ခမည်းတော်မင်းကြီးနတ်ရွာဆန်သောအခါမင်းသားသည်ဘာရဏသီသို့ပြန်၍မင်းအဖြစ်စိုးစံခဲ့ပြီးနဂါမမင်းသမီးနှင့်ရခဲ့သောသားသမီးများကိုလည်းခေါ်ဆောင်သွားခဲ့သည်ထိုမင်းသား၏သားတော်သည်နောင်တွင်နဂါပြည်၏ဘုရင်ဖြစ်လာပြီးနဂါမင်းသမီးတမုတ်တစာနှင့်လက်ထပ်ခဲ့သည်၎င်းတို့တွင်တုတတနဓာတတုပကနှင့်အရိဋ္ဌဟုသောသားတော်၄ပါးနှင့်ဣဆမုခိဟုသောသမီးတော်တစ်ပါးထွန်းကားခဲ့သည်ဟိုအထက်ကမှနဂါမင်းဘူရိတက်ဓာတဟာတည်မြဲတဲ့ငြိမ်းချမ်းမှုကိုပဲရှာဖွေခဲ့သူဖြစ်ပါတယ်ဘူရိတက်နဂါမင်းသည်နဂါပြည်တွင်တီလာဆောက်တီပါကနဂါမပြိုများ၏နှောက်ယှက်မှုကြောင့်တီလာမမြင်မိကိုစိုးရင်သဖြင့်လူပြည်ရှိယမုနာမြစ်ကမ်းနားမှတောင်ပိုကြီးတစ်ခုပေါ်တွင်တီလာဆောက်တီရန်ဆုံးဖြတ်ခဲ့ပြီးငါ၏အရေးကိုအသားအသွေးအယိုးတို့ကိုအလူရှိသူတိုင်းယူပါစေငါသည်တီလာကိုအပြတ်မခံအံ့၍အသက်ကိုစွန့်ကာပြင်းထန်သောအတိတ်ထံကိုပြုခဲ့သည်ထိုအချိန်တွင်အလံပေပုံနာတအုပ်သည်ဂလုံမင်းထံမှရရှိထားသောနဂနိုင်ဂါထာကိုတက်မြောက်ထားသည်သူသည်တောထဲ၌ဘူရီတက်နဂါမင်းကိုတွေးရှိသွားပြီးမန်တန်များရွတ်ဆိုကနဂါမင်းကိုနှိပ်စက်ဖမ်းဆီးခဲ့သည်ဘူရီတက်နဂါမင်းသည်မိမိ၏မျက်စောင်းဖြင့်ကြည့်ယုံများဖြင့်ပုံနာကိုပြာချနိုင်တော်လဲတီလာပျက်စီးမိကိုစိုးရိမ်သဖြင့်မျက်စိကိုမှိတ်ကအောင့်ဤလိခံခဲ့သည်ပုံနာသည်နဂါမင်း၏အယိုးကိုချိုးခြင်းချင်းနှောင်းထဲသို့ရိုက်သွင်းခြင်းအစာငတ်ထားခြင်းစသည့်အမျိုးမျိုးသောနှိပ်စက်မှုများကိုပြုလုပ်ခဲ့သည်ထို့နောက်မျိုးရွာများသို့လှည့်လည်ကနဂါမင်းကိုအမျိုးမျိုးကပ်ပြခိုင်းတာဝေချခဲ့သည်ဘူရိတက်နဂါမင်းကြောက်ဆုံးနေသည်မှာကြာပြီဖြစ်သဖြင့်နောင်တော်တုတတနာနှင့်နှမတော်အစ္စမုခိတို့ကလူပြည်သို့လိုက်လံရှာဖွေခဲ့ကြသည်ပါရဏသီမင်းကြီးဘူရိတက်၏အဖိုးရှေးဟောက်တွင်အလံပေပုံနာကနဂါကိုကပြနေစဉ်တုတတနာကယတိအတွင်အစ္စမုခိကဖားတွင်ပြီးရောက်ရှိလာခဲ့သည်တုတတနာနှင့်ပုံနာတို့သည်ပညာရင်းပြိုင်ဆိုင်ခဲ့ကြသည်အစ္စမုခိဖားမလီအစိတ်ဆက်ကြောင့်အလံပေပုံနာသည်ကြောက်လန့်ကြထွက်ပြေးသွားရပြီအချို့ကျမ်းများတွင်လူနူကြီးဖြစ်သွားသည်ဟုဆိုသည်ဘူရိတက်နဂါမင်းလည်းလွတ်မြောက်ခဲ့ရသည်နောက်ဆုံးတွင်နဂါမင်းသည်ခမဲတော်မဲတော်တို့နှင့်ပြန်လည်ဆုံတွေ့ရပြီးနဂါပြည်သို့ပြန်ကာတီလာကိုဆက်လက်ထိန်းသိမ်းကာပါရမီဖြည့်ဆည်းခဲ့ပါသည်ဆက်ပေါင်းတော်အာလပေပုံနာသည်ဒေဝဒတ်ဖြစ်လာသည်တုတတနာသည်ရှင်သာရိပုတ္တရာဖြစ်လာသည်အစ္ဆမုခိသည်ဥပ္ပလဝင်ထေရီမဖြစ်လာသည်ဘူရိတက်နဂါမင်းသည်ဂေါရမမြတ်စွာဘုရားဖြစ်လာပါသည်သင်္ကန်းစာတီလာသည်အသက်ထက်အရေးကြီးကြောင်းနှင့်တီးခံခြင်းခံတည်သည်အောင်မြင်မှု၏တောက်ချက်ဖြစ်ကြောင်းဤဇတ်တော်ကပြသပါသည်ကြည့်ရှုသူအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။